အားလုံးပဲမင်္ဂလာပါဘာမို့စ်ကနေကျေးဇူးပါတယ်ရှင်အခုဘာမို့စ်နဲ့တူတူလာခဲ့တဲ့ကိုဟိန်းထက်ရဲ့စပိန်မှာကြုံတွေ့ခဲ့ရတဲ့အတွေ့အကြုံတွေရဲ့ဘာမို့စ်နဲ့တူတူလက်တွဲပြီးလှုပ်ဆောင်ခဲ့တဲ့ဒီ process လေးတွေကိုရှင်းပြပေးသွားမှာပဲဖြစ်ပါတယ်ဆိုတော့အားလုံးပဲ let's goစပိန်ကိုပထမဆုံးစိတ်ဝင်စားမိတာကြတော့ဒီရှေးဟောင်းအမှုပညာကြီးအရန်လှတယ်ပေါ့နော်ပြီးတော့လည်းရည်လည်းလှတယ်ပြီးတော့ကျောင်းတက်ဖို့အတွက်လည်းအခွင့်အရေးလည်းပို့ပြီးတော့လွယ်လို့ခံစားမိတော့ပေါ့နော်ပြီးတော့ဒီဗီဇာလျှောက်ရတဲ့အပိုင်းတွေလည်းလွယ်လို့ခံစားမိရဲ့အတွက်ယူရိုပလည်းသဘောကျတဲ့အတွက်ရွေးချယ်ပြတာပါဒီစပိန်လာမယ်ဆိုပြီးတော့စဉ်းစားလိုက်ကြရပါတော့တငယ်ချင်းကလည်းစပိန်မှာရှိနေတာဖြစ်တဲ့အတွက်သူ recommend ပေးရဲ့ Vamos Spain ဆိုတဲ့ page ကိုတွေ့ရပါတော့page မှာနေသွားပြီးတော့မေးကြည့်တယ်မေးကြည့်ရဲ့အချိန်အားစပြီးတော့အဲ့မှာဖြစ်ပြီးရဲ့ညီမအနေနဲ့လည်းစကားပြောရတာအဆင်ပြေရပါတော့အဆင်ပြေရဲ့အတွက်ရှေ့ဆက်ပြီးတော့ဘာလုပ်မယ်ဆိုပြီးတော့အကြောင်းဟိုဟာဖြစ်တာတွေကစပြီးတော့ visa ရဲ့အစအဆုံးပေါ့နော် service ပုံလုံးယူလိုက်တယ်ကိုက visa ကို process လုပ်ဖို့ကြတော့ဟိုလုံးနေကြတယ်မဟုတ်တဲ့အတွက်အချိန်လေးပို့ကြမှာဆိုတဲ့အတွက်ပေါ့နော်Vamos Spain page ကနေအကူအညီနဲ့visa လျှောက်တဲ့ process ကြီးအစအဆုံးမှာဒီ Spain ရောက်တဲ့အထိလာကြိုတဲ့ဟာမျိုးအစဆုံး service ယူဖြစ်တယ်ပေါ့နော်ဟိုပြီးတော့နောက်တစ်ခုအဆင်ပြေတာကြတော့တခု information မေးချင်တယ်ဆိုရင် communication လုပ်ရတာ back to back information တွေအဆင်ပြေရပေါ့နော်ညံတဲ့အတွက်ပို့ပြီးတော့ဟို visa လျှောက်တဲ့ process ကြီးအဆင်ပြေခဲ့ပါတယ်ဟုတ်Okay, Vamos Spain နဲ့ပေါ့နော်ဒီ page ကနေပြီးတော့အကြောင်းတက်မယ်ဆိုတဲ့အခါမှာဘာတွေစပြီးပြင်ဆင်လဲဆိုတော့ visa အတွက်လိုအပ်တဲ့စာရွက်တွေကိုညီမလေးတို့အဲ့ဒီ page ကနေပြီးတော့ပြောပြရပေါ့နော်ဘာတွေစပြီးတော့လုပ်ရမယ်ဆိုတဲ့အချိန်မှာစာရွက်တွေနဲ့ဒီ list တွေနဲ့ checklist တွေနဲ့လုပ်ပြီးတယ်အဲ့ checklist တွေပေါ်မူတည်ပြီးတော့ကိုကလုပ်ရမယ့် process တွေကိုကိုစာရွက်တွေအရင်ဆုံးပြင်ဆင်နေပေါ့နော်ပြီးတော့အားလုံးပြည့်စုံပြီဆိုရင်ဘန်ကောက်မှာ visa appointment ယူတဲ့ဟာကိုဒီ page ကပဲလုပ်ပြီးရပေါ့နော်လုပ်ပြီးတဲ့အခါမှာappointment ရတဲ့ဟာကိုသွားပြီးတော့တင်ပြီးသွားတော့appointment ကိုတစ်လကြော်လောက်စောင့်လိုက်ရတယ်ပေါ့နော်စောင့်လိုက်ပြီးတော့ appointment ရတဲ့အချိန်မှာလေနံပါတ်ဝယ်တယ်နေနံပါတ်ဝယ်ပြီးအချိန်မှာဒီစပိန်ဘက်ကိုထွက်လာတဲ့အခါမှာလေစိတ်ကိုရောက်တဲ့အချိန်ကစပြီးတော့ညီမတို့ကလာပြီးတော့ကြိုပေးတယ်ပေါ့နော်ကြိုပေးတယ်ပြီးဖုန်းကတ်တွေလုပ်ပေးတယ်ပြီးသွားရင်ဒီယထာကတ်တွေပေါ့နော်ယထာကတ်တွေဘာလို့ကိုယ့်ကိုစားရောက်တဲ့အခါမှာじゃဘယ်လိုလုပ်ရမလဲမသိသေးရဲ့ဖြစ်တဲ့အတွက်ညီမတို့ဒီ page ကနေ service issue ထားဖြစ်တဲ့အတွက်အဆအဆုံးပေါ့နော်ပြီးတော့ဒီအိမ်ရှာတဲ့ကိစ္စတွေပြီးအိမ်ရဲ့အိမ်စင်းတိုင်တဲ့ကိစ္စတွေပြီးသွားရင်တောင်းနာကက်နောက်ဆုံးရတဲ့အထိပေါ့နော်အဲ့ process တွေအကုန်လုံးကူညီပေးပါတယ်ဟုတ်ဆိုရင်ဒီနောက်ဆုံးပေါ့နော်အဆုံးပိတ်အနေနဲ့ဗာလီပြောချင်တယ်ဆိုတော့စပိန်မှာတောင်းတာတက်မဲ့သူတွေဆိုရင်မြန်လေးလုပ်စရာ process တွေကိုမြန်လေးလုပ်ပြီးတော့မြန်လေးလာတာကောင်းတယ်ပေါ့နော်ဟိုအချိန်ဆွဲတာမျိုးတွေနဲ့မလုပ်သင့်ဘူးမလာခင်မှာလည်းဒီဟို culture ပြောင်းသွားတဲ့ဟာလေးတွေပြီးရင်အစားအသောက်ကိုစားတဲ့ဟာလေးတွေပြင်ဆင်တာလေးတွေပြီးသွားရင်ဗမာနေမလဲဆိုတာလေးပြင်ဆင်တာလေးကိုယ့်ရဲ့ဒီကျမကြီးတောက်နေကြစီလေးတွေတစ်လားစာနှစ်လားစာကြိုပြီးစုလာတာမျိုးလေးတွေကိုလောက်တာအကောင်းဆုံးလို့ထင်ပါတယ်အဲ့ဒါမှရောက်ချင်းမှာကိုအသားမကျတည်ရဲ့နိုင်ငံဖြစ်တဲ့အတွက်ဟိုချက်ချင်းဘာတွေဝယ်ရမယ်ဘာတွေလုပ်ရမယ်ဘာတွေစားမယ်ဆိုတာမသိတဲ့အချိန်မှာကာဗာဖြစ်အောင်ပေါ့နော်ပြီးတော့Vamos Spain page ကနေလည်းအားလုံးအဆင်ပြေအောင်ကူညီပေးတဲ့အတွက်အားလုံးအဆင်ပြေကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ဟုတ်ပါတယ်